မြို့သမီးရွှေပြောင်းလောက်သားတွေနဲ့ပတ်သက်လို့တရားမျှတပြီးလုံခြုံတဲ့ရွှေပြောင်းမှုတွေဖြစ်စေဖို့Safe and Fair အစီအစဉ်နဲ့ဆောင်ရွက်နေတယ်လို့ပြည်ထောင်စုဝန်ကြီးဦးသိန်းစွေကပြောကြားပါတယ်။ဒီပြီးတော့မှရှိတဲ့သင်္ဃဟောတယ်မှာမလ၁၄ရက်နေ့ကပြုလုပ်တဲ့ Safe and Fair အာဆီယံဒေသအတွင်းရှိအမျိုးသမီးရွှေပြောင်းအလုပ်သမားများအတွက်အခွင့်အရေးနဲ့အခွင့်အလမ်းတွေရရှိစေဖို့မြို့သားစီမံကိန်းအကြံပေးအစည်းအဝေးမှာအလုပ်သမားလူဝင်မှုကြီးကြပ်ရေးနဲ့ပြည်သူ့ညီအောင်ဝန်ကြီးဌာနပြည်ထောင်စုဝန်ကြီးဦးသိန်းစွေကထည့်သွင်းပြောကြားခဲ့တာဖြစ်ပါတယ်။ဒီနေ့ခန်းနာကတော့Safe and Fair ပေါ့နော်မြို့သားစီမံကိန်းအကြံပေးကောင်စီအစည်းအဝေးပါပဲ။ဒါကတော့အာဆီယံစံနိုင်ငံတွေမှာမြို
လို့ကြောက်ချင်ပွဲဖြစ်အောင်ဒီအစီအစဉ်ရနေပါတယ်ဆောင်ရည်နေတာဖြစ်ပါတယ်ဒီနေ့ကျမတဲ့ယူစက်ကလည်းပဲဒီမှာနိုင်ငံမှာလည်းပဲရှင်ပြောင်းလို့သမားတွေထဲမှာမင်းမရှင်ပြောင်းလို့သမားတွေရသိတဲ့ရတဲ့တို့ကြောင့်ပါနေတယ်ဒီမင်းမတွေအတွက်လက်တာတဲ့အခွင့်အရေးတွေရရှိအောင်တရားဥပဒေနဲ့ညီခံစားခွင့်တွေရရှိအောင်လုံခြုံစွာနောက်ရှိနိုင်မှုတွေဖြစ်အောင်ဆေးဖန်ဖဲစီမံကိန်းကိုမြန်မာနိုင်ငံအပါအဝင်အာဆီယံ10နိုင်ငံမှအကောင့်ထဲပေါ်ဆောင်ရွက်မှာဖြစ်ပြီးလူသားရွှေ့ပြောင်းသွားလာမှုနဲ့မြို့သူများအပေါ်အကြမ်းဖက်မှုအဆုံးသတ်ရေးစီမံအုပ်ချုပ်မှုမူပေါင်းတွေပုံမတိုးတက်စေဖို့ဆောင်ရွက်သွားမယ်လို့သိရပါတယ်။အာဆီယံ10နိုင်ငံအတွင်းမှာဆောင်ရွက်တဲ့ဒီစားကတော့မြန်မာနိုင်ငံမှာချက်မှတ်ထားတဲ့မြို့သူများပို့ဆောင်ရေးစီမံကိန်းရှိတယ်။လူသားများနဲ့ပတ်သက်စီမံကိန်းရှိတယ်။မြို့သူရေးရာလည်းပတ်သက်တယ်လူသိမြတဲ့ပတ်သက်တဲ့ဘာပြောစီမံကိန်းတွေရှိတယ်ဒီစီမံကိန်းတွေနဲ့ဒီဈေးဥပဒေများနဲ့ဒီထိဆက်ပြီးတော့ဆောင်ရွက်တော့မှာဖြစ်ပါလားအာဆီယံဒေသမှာလည်းပဲအာဆီယံစမ်ပတ်တွေမှာအကြီးအကဲများကချက်မှတ်ထားတဲ့ဒါတကြီးရေကဆောင်ချောက်ကြီးမြန်မာဆောင်ချောက်ကြီးဘုရားလူသားများဆောင်ချောက်ကြီးကိစ္စတွေကိုလည်းပဲသတ်မှတ်ထားတဲ့ဆန်ကြီးဆန်လုံးများနဲ့ဒီထိဆက်ပြီးတော့ဆောင်ရွက်တော့မှာဖြစ်ပါလားအဲ့လိုဆောင်တဲ့အခါမှာလည်းပဲလူဝင်အဖွဲ့အစည်းများ NGO အများရဲ့အကူအညီများနဲ့မြန်မာနိုင်ငံကမှရှိတဲ့လူဝင်ဝမဲအားလုံးအဖွဲ့အစည်းများရဲ့အကူအညီနဲ့ဆောင်ရွက်တာဖြစ်ပါလိမ့်မယ်။မြို့သမီးရွှေပြောင်းအလို့သမားတွေဟာဥပဒေနဲ့အညီခံစား권မရှိတဲ့အပြင်လူကောင်ကူးခံရမှုတွေနဲ့အလို့သမားခေါင်းပုံဖျက်ခံရမှုတွေရင်ဆိုင်ကြုံတွေ့နေရတာကြောင့်မြန်မာနိုင်ငံအနေနဲ့အင်းနီးချင်းနိုင်ငံအနေနဲ့ချိတ်ဆက်ကဆောင်ရွက်နေတယ်လို့ပြည်တော်စုဝင်ကြီးရဲ့ပြောကြားမှုအရသိရပါဗျာ။